ว้าวလူများလုံးလုံးနည်းနည်းဒီမှာရတော့ဗမာစကားပြောသွားတယ်ကျွန်တော်ဗမာစကားသိမပြောသားလို့အလိုတိခါပေးပါကျွန်တော်ကချီပိနေကဒီလိုင်လိပီမျိုးမချာကီမှာမျိုးရခဲ့တဲ့နေရာနဲ့လာတဲ့လူဖြစ်ပါတယ်ကျွန်တော်ဒီရာကုန်မှာဆယ်ရန်လာတက်ခဲ့ပါတယ်90ခွန်တို့ကအဲ့တော့ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်နေတဲ့နေရာကနေပြတော့ရာကိုလာဖို့နှစ်ပတ်လောက်ကြာပါတယ်ဒီမှာဆရာပြည်တာနဲ့ကျွန်တော်အိန္ဒိယနိုင်ငံကိုခေါ်လေနိုင်ငံချပင်အောင်တည်တက်ခဲ့ပါတယ်ဖခင်ကမျက်နှာตาပေးလို့အမေးနီးယားနိုင်ငံကိုစိတ်တက်ကတူတဲခွိရခဲ့တယ်ပိုက်စာမရှိလို့ကျွန်တော်တို့ယွာကလူတွေကနေပြီးတော့ချက်ဒီဝဲဒီပေးတယ်အဲ့ဒါနဲ့ကျွန်တော်စိတ်တက်တူကိုတွားတက်လိုက်တော့ပထမနေ့မှာပိုက်စာပြတ်သွားတယ်မရှိတော့ဘူးစိတ်တက်တူကနေပြီးတော့ကျွန်တော်ကိုမွေးတဲ့နေရာမွေးပေးတဲ့ဆရာဝန်နာမည်အဲ့လိုရေးဖို့လိုလာပြီအဲ့တော့တချို့လူတွေကစိတ်တက်တူမှာအနေငါတကာမှာဆိုတော့တော်တော်တိကျတယ်ဘသူကမွေးပေးတယ်လဲဘယ်နေရာမှာမွေးတယ်လဲဆက်စစ်တစ်ဖြစ်ကျွန်တော်အလှည့်ကြလာတော့ချစ်တော်မှာဆိုရင်ကျွန်တော်တော့မှာကလူတွေကမိဖို့ချောင်းမှာမွေးကြတာကိုဒါစိတ်ရောမမွေးကြဘူးဆိုတော့ကျွန်တော်ကမိဖို့ချောင်းလို့ပြောလိုက်တော့စိတ်တက်တူကလက်မခံတော့အဲ့ဒါကျွန်တော်တော့ထက်မဟုတ်ဘူးနော်မင်းကမိဖို့ချောင်းမှာမွေးကြတာဆိုတော့အမေကိုမွေးနေ့ပြောပြဖို့အမေကိုမေ့တယ်အမေကလည်းကြောက်တခါမှမတော်ဘူးတဲ့အမေဆိုတော့သူကကျွန်တော်မွေးနေ့နဲ့ပတ်သက်ပြီးတော့သူ့မှာလောကအထောက်ထားမရှိတော့ဘူးအာတားတော့မနေ့ပိုင်းမှာမွေးတယ်မိုးရွာနေတဲ့အချိန်မှာမွေးတယ်ဒါပါပဲဆိုတော့အဲ့လိုနဲ့ကျွန်တော်တို့ဆရာကိုတက်ဖို့ဆိုတာမတိလျော်ဘူးဒါပေမဲ့ဘုရားကမျက်နှာตาပေးလို့ဆိုတော့ကျွန်တော်အဖေဆိုရင်လည်းသူကတတားကိုအဝိတ္တိနဲ့အောင်တယ်လို့သူပြောတယ်ဒါပေမဲ့ဘာတူမှမယုံဘူးဘလို့တဲ့တတားကိုအဝိတ္တိနဲ့အောင်တယ်လေဒါပေမဲ့အဖေနဲ့အမေကယုံကြည်ခြင်းတော်တော်ကြီးမားတဲ့အဖေကြီးဖြစ်နေအမေကြီးဖြစ်နေအဖေကဆိုရတော့အဲ့တို့ကချစ်တော်မှာတရားဟောပြီးတော့သူကတော်တော်များများရွာပေါင်း1200ကျော်ကိုသူသွားပြီးတော့တရားဟောခဲ့တယ်အဲ့လိုနဲ့ပေကားချစ်ကိုသူဟောတယ်ကျွန်တော်တို့ယွာမှာဆိုရင်တို့ကဘုရားကြောင့်မဆောင်းနိုင်လို့အဖေကစင်ခေါ်နေကျွန်တော်တီထောင်းလူကြီးတွေအေကိုလာပြီးတော့တစ်ခုပဲယူမယ်ပစ္စည်းတစ်ခုပဲယူမယ်တီထောင်းလူကြီးတွေကကျွန်တော်အေကိုလာပြီးတော့10ခုယူပါအဲ့ဒါနဲ့ကိုဘုရားကြောင့်ဆောင်းမယ်အဲ့လိုပူဆန်နဲ့တူသွားတာဘုရားတကီကကျွန်တော်တို့ကိုချီးလွှမ်းအောင်ချီးလို့သူဥတီတော်သားကိုပေးနိုင်ရင်ဘာဖြစ်လို့မိကဘုရားကိုပြန်မပေးနိုင်ရမှာလဲအဲ့လိုပူဆာနဲ့တူသွားတယ်အဲ့တော့တချို့လူတွေကတော့သူတို့မိမတော်မှပေးတဲ့လူတွေရှိတယ်လို့ကြားတယ်ဒါပေမဲ့ဒါတော့ဆိုတော့မတီးဘူးတီးတီးချာချာတော့တချို့လူတွေကလည်းမိမမရနိုင်တဲ့လူတွေဆိုတော့ရှိတယ်အဲ့မှာသူတို့အချိုင်းဆိုးတစ်ခုကိုပေးပြီးတော့အဖေကိုစူတောက်ခိုင်းတော့မိမရချားတယ်လို့လည်းပြောကြတယ်အာပြီးတော့တချို့လူတွေဆိုခလေးမရနိုင်လို့ဘုရားကိုယူကြည်ချင်းနဲ့အဲ့လိုမျိုးစစ်ချက်ပြီးတော့ခလေးရတယ်အဲ့ဒါလည်းအများကြီးရှိတယ်အဲ့ဒီအချိန်မှာတော့ကျွန်တော်ကအမေးနီးယားနိုင်ငံစစ်တပ်ကတူရောက်နေပြီဆိုတော့တိတ်မသိတော့ဘူးအဲ့လိုနဲ့ကျွန်တော်မွေးနေ့တောင်မှကျွန်တော်ကမသိဘူးဆိုတော့တိတိကျကျမရှိတော့မွေးနေ့ကအဲ့လိုမွေးပေးတဲ့ဆရာဝန်လို့ရေးရမယ့်နေရာမှာမွေးပေးတဲ့ဆရာဝန်ကတော့မှမရှိဘူးဆိုတော့ဘသူနာမည်ကိုထည့်မလဲဆိုတော့ကျွန်တော်အမေနာမည်လည်းကျွန်တော်ထည့်လိုက်တယ်ဘလို့လဲစိတ်တက်ကတော့အယုတ်ချတဲ့မရှိတော့ဘူးပေါ့ကျွန်တော်ပေါ်မှာလေနိုင်ငံချကအဲ့လိုနဲ့ကျွန်တော်ပိုက်စာပြတ်သွားတော့သူတို့ကမိအဖေမိကပိုက်စာမပေးဘဲနဲ့ဒီနိုင်ငံချကိုမလွှတ်ဘူးမိယွာနာမီကိုပြောလိစာကိုပြောလို့ပြောတော့လိုင်းလိပီယွာချီပီနဲ့တောင်ပိုင်းမတူပြမြို့နယ်မြန်မာပြည်မြန်မာနိုင်ငံလို့ကြီးတော့သူတို့ကကပါမေပုံမှာကျွန်တော်တို့ယွာကိုရှာတော့မသိတော့ဘူးမိကပါမှာရှိတဲ့ဒီယွာမရှိဘူးလားအဲ့လိုလားလေနောက်ဆုံးကြတော့ကျွန်တော်လည်းဒါတော့မဖြစ်တော့ဘူးဆိုပြီးတော့ကြောက်ပဲထိုးလိုက်တော့ပြီအဲ့ဒီမှာကျွန်တော်လည်းဒုက္ခရောက်ပြီးတော့
အဲ့မှာတွားထူးဆန်းတာကတော့ကျွန်တော်တို့အမေရိကန်နိုင်ငံကအမေရိကန်နိုင်ငံလူကြီးတွေကအဲ့ဒီမှာအမေရိကန်နိုင်ငံတာယုတ်ကလူတွေနဲ့ဖျားเจ้ามาတွေ့တယ်ပြီးတော့တောင်ကိုရီးယားနိုင်ငံကလူတွေနဲ့တွေ့တယ်အင်္ဂလန်နိုင်ငံကလူတွေနဲ့တွေ့တယ်သူတို့ကပဲကျွန်တော်ကိုသမီးချွေးလာပြီအဲ့လိုပေါ့နော်ဖျားကမျက်နှာตาပေးလို့သူတို့နဲ့ပေါက်လာတာဆိုတော့သူတို့ကကျွန်တော်ကိုကိုရီးယားနိုင်ငံကလူတွေကကိုရီးယားသားလို့ထင်တာကျွန်တော်ကချင်းပြည်သားဆိုတော့သူတို့မသိလို့ကျွန်တော်ကိုကိုရီးယားစကားနဲ့လာပြောတာကျွန်တော်လည်းမသိဘူးသူတို့ကပဲကျွန်တော်ကိုအဲ့လိုပြချစ်ရှုပြီးတော့နောက်ဆုံးကျတော့ကျွန်တော်အင်္ဂလန်နိုင်ငံကနေပြီးတော့scholarship ရသွားတယ်လာတာမျိုးကနေပြီးတော့တနေ့တော့အဲ့ဒီ scholarship အဖွဲ့နဲ့အတူကျွန်တော်တို့လွှတ်တော်အင်္ဂလန်နိုင်ငံလွှတ်တော်ကလူကြီးကဘာကောင်းမြတ်ကိုလာတယ်သူတို့ကလီပြပေါ်မှာအဲ့ဒီ scholarship အဖွဲ့ကလူကြီးကနဲ့ကျွန်တော်အချောင်းကိုလွှတ်တော်ကလူကြီးကိုပြောတယ်ဆိုတော့သူတို့တယောက်နဲ့တယောက်မတီးဘူးเนาะလေပေါ်မှာအတူထိုင်မိလို့ကျွန်တော်အချောင်းထွက်လာတယ်အဲ့လိုဖြစ်နေဆိုတော့လွှတ်တော်အမားကနေပြီးတော့လွှတ်တော်ဥက္ကဋ္ဌကိုပြောပြီးတော့လွှတ်တော်ဥက္ကဋ္ဌကကျွန်တော်အချောင်းကိုစိတ်ဝင်စားလာတယ်အမေရိကန်နိုင်ငံကိုလာဖို့ဆိုပြီးတော့ကျွန်တော်ကိုစာရေးတယ်သူကအမေရိကန်နိုင်ငံမှာစာစာကြောက်ကိုတည်တယ်အဲ့လိုလွှတ်တော်အမကပြောတယ်ဆိုပြီးတော့ကျွန်တော်ကိုလွှတ်တော်တစိမ့်နဲ့ရိုက်ပြီးတော့စာရိတ်တယ်ကျွန်တော်စိတ်တက်ကတူကအဲ့ဒီစာကိုကျွန်တော်ကိုလာပြီးတော့ကျွန်တော်ကစာကိုကြည့်တော့လာသွားတာပေါ့ဒီစာကဘယ်ကလာတယ်ဘယ်လိုစတယ်လဲကျွန်တော်မသိတော့ဘူးအဲ့လိုနဲ့သူတို့ကအမေရိကန်နိုင်ငံကိုလွှတ်တော်ကလာပြီးတော့အဲ့ဒီလွှတ်တော်ဥက္ကဋ္ဌကကျွန်တော်ကိုမေးဆက်တာပေါ့သူကโอ้ซาซาရဲ့အမေဖြစ်ဖို့ဖခင်ကကျမကိုပြောတယ်လို့ပြောလိုက်တယ်ကျွန်တော်ကလည်းမယူလို့ထွက်ပြေးမလို့အဲ့ဒီမှာလေလွှတ်တော်ကစာရီဆိုတော့ကျွန်တော်ဘာလွှတ်တော်လဲဘာကျွန်တော်ကနားမလည်နိုင်တော့ဘူးအဲ့လိုနဲ့သူကဘလိုပဲဖြစ်ဖြစ်သူဟယ်လီကော်ပတာဟိုက်စကီတစ်စီးကိုအမေရိကန်နိုင်ငံတမတာကပေးတယ်တပအတွင်းသူနဲ့ကျွန်တော်ခီးပိုက်ပြီးတော့အဲ့လိုနဲ့ကျွန်တော်အကြောက်ကိုအမြဲမေးတယ်အဲ့လိုနဲ့နောက်ဆုံးကျတော့သူကလာတာမြို့ကိုလာပါလို့ကျွန်တော်ကိုဖိတ်ခေါ်တယ်အဲ့လိုနဲ့လာတာမြို့ရောက်သွားတော့အင်္ဂလန်နိုင်ငံမှာလာတာမြို့ကမြို့တော်ဆိုတော့လေသူတို့မှာလီစေးကအချစ်ချစ်ဟီဒရိုလီစေးလို့ခေါ်တယ်အဲ့နေရာကိုရောက်သွားတော့လီစေးမှာရှိတဲ့တော်ရှိတဲ့ပုဂ္ဂိုလ်တွေကကျွန်တော်အယုတ်ကိုကြည့်တယ်လွှတ်တော်ဥက္ကဋ္ဌဖိတ်စာကိုကြည့်တော့မယုံတော့ဘူးတခါတည်းနဲ့ဖားလိုက်ပြီကျွန်တော်ဘလို့နဲ့ဒီလွှတ်တော်ဥက္ကဋ္ဌကိုတိတယ်လဲလို့မေးတော့ကျွန်တော်ကလည်းအာသူတို့လေပေါ်မှာနှစ်ယောက်ထိုင်ပြီးတော့ကျွန်တော်အချောက်ကိုပြောလို့တိတယ်အဲ့တော့ပြောတော့ तू ကမယူတော့ဘူးဆိုတော့တခါတလေဘုရားကမျက်နှာตาပေးတာဟာယူနိုင်ဖို့ခက်နေအဲ့လိုပေါ့เนาะလူယူနိုင်ဖို့မရှိဘူးဆိုတော့ကျွန်တော်ထွက်လာမဲ့အချိန်မရောက်တဲ့အခါမှာမထွက်လာတော့လွှတ်တော်ဥက္ကဋ္ဌကသူတို့စီကိုပြောတော့သူတို့ကနေပြီးတော့ကျွန်တော်ကိုလာလွှတ်ပေးတယ်အဲ့လိုနဲ့အဲ့ဒီမှာကျွန်တော်ကိုဖမ်းမိတဲ့အဲ့ဒီဒလာဝကလူကြီးတွေကသူတို့ကเนาะကျွန်တော်ကိုပြတော့ပါတာပေါ့အဲ့မှာအဲ့နဲ့ကျွန်တော်ထွက်လာတော့လွှတ်တော်ဥက္ကဋ္ဌနဲ့လူကြီးတွေကကျွန်တော်ကိုပါးတွေပေးတယ်ပါးပေးတော့ကျွန်တော်ချီတောင်းမှာပါးတွေပါးတွေကမကင်ဘူးဘူးเนาะကျွန်တော်ကချက်ဖားတွေဝက်ဒါတွေပဲကင်တာကိုဆိုတော့နောက်ဆုံးကျတော့အဲ့ဒီပါးကိုကျွန်တော်ချက်ဖားကင်တယ်လို့ပေါ့ပြောင်းပြကင်ပြီးတော့ချီပေါရွက်တွေပါရွက်တွေကင်တယ်လို့အဲ့လိုလာတာမျိုးထက်မှာပေါ့မမိုက်တော့ဘူးအဲ့နဲ့အဲ့ဒီလွှတ်တော်ကလူကြီးတွေကနေပြီးတော့ကျွန်တော်ကိုစာစာမောနေတလားပိုင်းရပါတယ်အာဆိုတော့ကျွန်တော်လည်းမသိတော့ဆိုတော့မေအောင်ရထားရောက်သွားတယ်မေအောင်ဆိုတော့ကျွန်တော်တကားမှမတွားဖူးဆိုတော့မေအောင်မှလည်းမေအောင်တမိုင်လောက်မေကိုတူးပြီးတော့မေအောင်မှပဲရထားလာတာမျိုးမှကိုလိုသွားတယ်ဆိုတော့အဲ့ဒါမှရထားပေါ်မှာသူတို့ကိုလိုတဲပြီးကျွန်တော်ကလူတွေကအများလုံးအကြီးတော့ကျွန်တော်လည်းမျက်စိလဲပြီးတော့ပျောက်သွားတာအဲ့ဒါနဲ့သူတို့ကကျွန်တော်ပျောက်သွားမှတီးလာတော့အာသူတို့လာတာမျိုးကရဲတွေကိုပြောတယ်အာကျွန်တော်ဒီတောက်ပေါ်ကချစ်တောက်ကလူတရားခေါ်လာပြီးတော့မှားသွားပြီသူပြောင်းသွားလို့ရှာပေးပါဆိုပြီးတော့ရဲတွေကလည်းကျွန်တော်ကိုလေစိတ်မှာဖားတော့ကျွန်တော်လည်းသူတို့ကိုမသွေးချင်တော့ဘူးဟောတော့ပြောင်းပြအကုန်လုံးကအဲ့လိုဖြစ်ပြီးတော့နောက်ဆုံးကျတော့ကျွန်တော်နောက်ကနေလာပြီးတော့အဲ့မိအစာစာဟုတ်တယ်လားလို့လာတော့ကျွန်တော်ဟုတ်ပါတယ်ဘယ်လိုကျွန်တော်နာမည်ကိုတည်တယ်လဲဟောဟိုမှာလွှတ်တော်ကထားကြီးကစောင့်နေတယ်အဲ့လိုနဲ့သူကပြောတော့သူကသူ့စီကိုခေါ်သွားတော့သူကနေပြီးတော့အာတာဂျမကိုနှလို့ယောဂမပြီးနဲ့ဆိုပြီးတော့ပြောတယ်အဲ့လိုနဲ့ကျွန်တော်တို့လာတာမှာကျွန်တော်ခုနှစ်နှစ်လောက်အဲ့လိုကျွန်တော်
နေခဲ့တာပေါ့နော်စိတ်တက်ကတူတက်စိတ်ဥစ်စလွတ်တော့ဥက္ကဋ္ဌတွေဆိုတော့လူတိတွေများတယ်အင်္ဂလန်နိုင်ငံမှာ Oxford တက်ကတူတို့နော် Cambridge တို့ဒီမျိုးမျိုးပေါ့ကျွန်တော်မှာကြီးမားတဲ့ဆရာဝန်ကြီးတွေနဲ့ကျွန်တော်တို့ပေါင်းလာပြီးတော့ဘုရားကမျက်နှာသာပေးလို့နောက်ဆုံးကျတော့ချစ်တောင်မှာဝါအတီးတီးပြီးတော့ဝါတည်တယ်အဲ့ဒီနှစ်မှာစာအစာငါးချီဖြစ်သွားတယ်တောက်ပိုင်းမှာဘသူမှလာကူမဲ့လို့မရှိတော့ကျွန်တော်ကအဲ့ဒီလွှတ်တော်ကလူကြီးတွေကိုပြောတယ်အဲ့အမှတခုမိတာရှိတယ်လွှတ်တော်မှာစကားပြောဖို့ကျွန်တော်ကိုဖိတ်တယ်အင်္ဂလိပ်စကားတွေကမပြောတတ်သေးဘူးတနားရီလောက်စကားပြောတော့ဘသူမှကျွန်တော်အင်္ဂလိပ်စကားကိုနားမလဲတော့ဘူးအဲ့မှာဒုက္ခအကြီးကြီးရောက်သွားတယ်အဲလွှတ်တော်မှာသမီးစားမယ်ဆိုပြီးတော့သမီးထွက်လာတော့သူတို့မှတော့တကက်သမီးဆိုတာလည်းဒီတိုက်မစားဘူးလေသူတို့ကမစားခင်မှာစားတဲ့သမီးအဲ့လိုအများကြီးရှိတာပေါ့နော်ဆိုတော့ကျွန်တော်ကအဲ့လို starter လို့ခေါ်တဲ့နော်အစားစားကောင်းအောင်စားတဲ့သမီးကိုကျွန်တော်အဝါစားလိုက်ပြီဒါလည်းစားတယ်ဆိုတော့ main course လာတော့ကျွန်တော်မစားနိုင်တော့ဘူးအဲ့ဒါသမီးတော့မစားသားဘူးနော်အဲ့လောက်အထိအစီကျွန်တော်နေခဲ့တာပေါ့တို့တော့ညာလည်းပဲဖခင်ကမျက်နှာသာပေးလို့အမင်းလားဆိုတော့ကျွန်တော်လို့ကျွန်တော်ခါယူတယ်နောက်ဆုံးကြတော့ကျွန်တော်ကအဲ့လိုချစ်ပြီနဲ့မှာစားစရာမရှိတာဖြစ်သွားတော့လာတာမျိုးမှမနေတော့ဘဲနဲ့ကျွန်တော်ချစ်တော်ကိုလာဖို့လာတာကလူချစ်တွေကိုပြောတော့သူတို့ကလက်မခံတော့ဘူးအာမင်းမသွားနဲ့ဦးမင်းလာတာမျိုးကိုလာတဲ့လူတိုက်ကဘယ်တော့မှပြန်မသွားစီဘူးပေါ့ဘာဖြစ်လို့မင်းပြန်သွားဖို့အတော့ကိုပြန်သွားဖို့ပြောတယ်လေအဲ့လိုကျွန်တော်ကိုမေးတဲ့လူတွေရှိတယ်အဲဒါမှမဟုတ်ကျွန်တော်စိတ်ထဲမှာဖခင်ကတွားခိုက်တယ်လို့ကျွန်တော်ခါယူလို့အဲ့လိုနဲ့ကျွန်တော်လာတဲ့အခါမှာပြန်လာတဲ့အခါမှာသူတို့အကုန်လုံးကျွန်တော်နောက်ကိုလိုက်လာပြီတော့လေအဲ့ဒါမှာရှိတဲ့စငါမခေါပန်းချစ်เจ้าကိုသူတို့ကယူပြီးတော့အင်္ဂလာနိုင်ငံလွှတ်တော်ကိုပြောတယ်အဲ့လိုနဲ့လွှတ်တော်ကနေပြီးတော့ဆိုးဖြတ်ချက်ချပြီးတော့နောက်ဆုံးကြတော့ကျွန်တော်ချစ်ပြည်နယ်တောင်ပိုက်တခုလို့ရဲ့6လစားစင်ကိုအင်္ဂလာနိုင်ငံဆိုရကကျွန်တော်ကိုပေါင်နဲ့2တန်းလောက်ပေးသွားတယ်အဲ့ဒါကလည်းအောက်ဖွေရပေါ့နော်တကယ်အောက်ဖွေရပဲဒါကတော့လုံးဝမရှိတဲ့ဥစ္စာကိုရှိလာတဲ့ဥစ္စာပဲเนาะဘုရားရဲ့ကျူးတော်ကြောင့်ပေါ့အဲ့လိုနဲ့ကျွန်တော်တို့အင်္ဂလန်နိုင်ငံကိုပြသွားတော့အဲ့ဒီအချောင်းလေးတွေကိုအင်္ဂလန်နိုင်ငံရဲ့ဘီကတီးသွားတယ်အင်္ဂလန်နိုင်ငံဘီတီးသွားတော့ကျွန်တော်နဲ့ဘီနဲ့တွေ့ဖို့အစီအစီရှိလာပြီเนาะကျွန်တော်ဘီတွေ့မယ်ဆိုတာလည်းစိတ်မှမကူဘူးတခါမှတော့ဘီဂျီကိုတွေးတော့မယ်ဆိုတော့ဒီတိုင်လက်နှုတ်ဆက်လို့လည်းမရဘူးသူကလက်နှုတ်ဆက်မှဆိုတော့နှုတ်ဆက်ရမှာတပားလောက်လေ့ကျင့်ရမှာကိုနော်အနေထဲကဘလို့ဒီတိုင်မရဘူးလေဒီမှာတော့ဆရာဒေဗီလာနဲ့ကျွန်တော်ကလက်နှုတ်ဆက်လို့ရတယ်လေဒါနတ်တော်မှာမရတော့ဘူးချစ်တော်မှာနတ်တော်လည်းမရှိဘူးဆိုတော့ဘဲမြန်မာနိုင်ငံမှာဆိုနတ်တော်ကအဲမတ်လေးမှာတခုရှိတယ်ဒါမှမဟုတ်အတုံးပြုတော့ဘောနော်ဒါတော့ဆိုတော့နတ်တော်မှာဘလို့နေလဲဘလို့ထိုင်မလဲဆိုတာကလည်းတော်ခက်နေတာမလွယ်ဘူးဆိုတော့အဲ့လိုနဲ့သူနဲ့တွေ့တော့သူကသူ့ဦးလေးဖြစ်တဲ့ Lord Mountbatten မော်မြန်မာနိုင်ငံအဲ့ဒီအင်္ဂလန်နိုင်ငံအင်္ဂလိပ်လက်ထက်မှာရောက်တော့ကနော် Lord Mountbatten လို့ခေါ်တယ်မြန်မာတမိုင်းမှာတော့အများကြီးသိကြမှာပဲဒါကတမိုင်းမှာရှိတဲ့ပုဂ္ဂိုလ်ပေါ့ဒါသူ့ရဲ့ဦးလေးသူ့အချောက်ကိုပြောတယ်ကျွန်တော်လက်ရောက်လာတော့ဝါတီတီချီအချောက်ကိုပြောတယ်အဲ့တော့ဘီဂျီကဝါကအတီတီတီအတီတီတလာမကြဘူးဘူးလို့ကျွန်တော်ကိုမေးတယ်ကျွန်တော်ကလည်းဟုတ်ကဲ့ဘီဂျီဒါကတော့နှစ်90မှာတခါပဲဝါကတီးတယ်ဒီတိုင်းတော့မြင်လို့မရဘူးဟုတ်ပါသူဝါတီးတတာကိုစိတ်ဝင်စားလာတယ်နောက်ဆုံးကျတော့လေဘာမှမဆိုင်ဘူးအဲ့လိုနဲ့နောက်ဆုံးကျတော့သူကအဲဒါနဲ့ဆိုဒီအစည်းအဝေးပြီးသွားရတော့အတွေ့အမှုချင်းနဲ့တွေ့ပြီးတော့အတွေ့အမှုကဒီအင်္ဂလန်နိုင်ငံဆရာဝန်တွေကိုခေါ်ပြီးတော့အမေကိုဆေးရွားတွေပါတယ်၊ကုညီမှဖြစ်မယ်ဆိုပြီးတော့ကျွန်တော်ကိုဆေးကုညီလာတယ်၊ဆေးဝါးကုညီလာတယ်။အဲ့ဒီဆေးတွေကလည်းအထိုးတွေများလိုက်တော့ဟီထရိုးလေဆေးမှရောက်လာတော့ဂီစီ200ကျော်နေပြီ။လေဆေးကသူ့လေကခွိပြူတာက20ကျော်လောက်ပဲခွိပြူတယ်။ဆိုတော့ဒီလောက်များတဲ့ဆေးကဘယ်ကလာတယ်လဲဆိုပြီးတော့ရဲတွေကလည်းလာစစ်ဆေးပြီ။ဆိုတော့ကျွန်တော်လည်းရဲတွေနဲ့မတွေးချင်တော့ဘူး။တွေးတာများလို့ပြီဆိုတော့အဲဒီစိတ်ကမင်းကဘီဂျီနဲ့တွေ့လိုက်တယ်ကြည့်ဒီမှာဓာတ်ပူကြည့်ဘီဂျီနဲ့တွေ့လိုက်တယ်နော်အော်သွားဆိုပြီးတော့ကျွန်တော်ကိုခွပြုတ်လိုက်တယ်အဲ့လိုနဲ့ဆိုတော့ကျွန်တော်ပြန်လာပြီးတော့ချစ်တော်မှာဆေးကူးတော့တနေ့ကိုလူနာ900လောက်လာတယ်နော်ဖဲနဲ့ဖဲနဲ့လာပြီးတော့
Ede to ma le, ede lu na nga ya dwe ko chano temi che ya me, chano akolo si si ya me no, akolo po, ede ma se ka le ma si po, ba ma si po su do, chano le te ka ni pi to abe, le la ni do le, chano te ma la si ma la ma ti do, chano le, ede ma le chano pa lu na pi to abe, ah, da do ma pi no bu su bu do, na so cha do chano pa ya gu su tao le, ah, pa ya chano gu ni ba, ma sa ba, su bu do, pa ya ga, da su do te yu a ga ni bo, ni yao ko bu do, ติดตาไปบ่บลูแลเซ่มะแลบลูเซ่ต๊อกมะแลบลูอ่ะอมงเหยียบผ่าสวยตรุรอะแลตรุกุโลย่าดาบ่เนาะคองไก่ดาเลเมียก็จนเราสิกูลาลูไม่ย่าดอบูวอชเชอร์วาปะตรุรอะแลตรุเอ็มมากุโลย่าเลยสรอกเอลุเนี่ยจนเราลุงง้าหยากูติดตาซะไปละเลลุงง้าหยายัวป๊อกเนี่ยจอกก็บ่เอลุงง้าหยากะแลย่อลาတော့ตรุอตวนแลลุอะแลเมียจนเราละเนาะเอ้ามาเซ่แต่กระตุกก็ซิงขาซะสรอก ต่อมาจนกูฮะเนี่ยจนบลูเนียมาเลยติดตาปะเตยมาก็เออดอรอแค่เนี่ยได้แม้พะยะตะเกียมมาซะหมู่จอกไอ้ติดตาก็ออมมีสว่าปี้สุနိုင်แค่เลยเสียวไม่ชื่อเนี่ยญาติมาบลูเนียมาเลยเสตะกะตุเสียวไม่ชื่อเนี่ยญาติมาบลูเนียมาเลยนาสไม่ชื่อเนี่ยญาติมาบลูเนียมาเลยสวยปุ๊ดอกูโลจนดิไปเลยเอาเนี่ยสู่อคูสู่ยอยัวป้องง้าหยาจอกก็นี่ปุ๊ดยิไข่ปิเนี่ยปาวินชีปิเนี่ยตองแบกก็ลูริก็อคูสู่ตะทองจอจนติดตาปุ๊ชะနိုင်แค่เลย အဲ့ဒီပိုးချနိုင်တာကိုဒေါ်တော်မြတ်နိုင်ငံတကာမှာတိလာပြီးတော့ဗဇီကလည်းပိုးပြီးတော့ပို့ပြီးတော့စီဝေဆားလာတယ်အဲ့ဒီအကြောင်းကိုလေကျွန်တော်နဲ့တိတ်မဆိုင်တဲ့ဥစ္စာပဲအတိုင်းမဲ့လဲနောက်ဆုံးကြတော့ဗဇီကကျွန်တော်ရဲ့နာယာကအုတ်ကထားရှိဖြစ်လာတယ်နော်လိုင်လိပီတော့မှာဖွဲ့ထားတဲ့အဖွဲ့အစည်းမှာသူကနာယာကလို့ကျွန်တော်နဲ့သူနဲ့တွေ့တဲ့အချိန်မှာကျွန်တော်နှစ်တိုက်သူနဲ့တွေ့တာ
nayaka mi apo si ma nga nayaka pikwi piu ma la lo chano ko me de chano a le tu nao de lo thi lo khyu ma sai bu phi kao ma bo a lo byo lai da bo no da ba me tu atwi mu de ka a si wei pi twa de do ha mi ba yin ka ni pyo do nayaka phi bo mi ko ka hla khe de mi le sa de ba de pyo ba no na do wa ni pyo do sa po po si me da ne pat tai pyo do lo pyo de chano a le lai li pi le sa ko pe yi do sa yau ma mo bu เนาะอ่าลาดาမျိုးကကျွန်တော်ရဲ့မိတ်ဆွေတွေလေးစာမှာပို့လိုက်ပါလို့ပြောလိုက်တော့သူအတွေးမှုတွေကကျွန်တော်အင်္ဂလန်နိုင်ငံမှာဆိုရင်ဘီဂျီကနေပြီးတော့စာတစ်ဆောင်ရဖို့ကိုเนาะအဲချိုးစားတာပေါ့ဘလို့မှရနိုင်မှာမဟုတ်ဘူးဒီစာတစ်ဆောင်ဟာဒီလောက်ရေးကြည့်တယ်လဲဆိုတာမင်းမသိဘူးလားမင်းလေးစာကိုပေးပါလို့ပြောတော့ကျွန်တော်ကလေးစာမရှိဘူးလေလေးပြီးမှာတော့ပို့ပြီးတော့စာတိုက်မရှိဘူးပြောတော့မှာဆိ
ဒီလေဆေးအကြောင်းကိုပြောတယ်ကျွန်တော်ကလည်းချစ်ပြည်နယ်မှာဒီကာကွယ်ဆေးတွေပုံရမယ့်အခါမှာလပ်ပါဆေးတွေမရှိဘူးပြီးတော့ကျွန်တော်စေဝါတွေပို့ဆောင်တဲ့အခါမှာလပ်ပါဆေးတွေမရှိဘူးလူတွေကလည်းအမှန်တော့လားတွေကလည်းနဲ့ဆိုတော့ကျွန်တော်တို့လေဆေးအကြောင်းကိုပြောလာတယ်ဆိုတော့ဘီဂျီကလည်းအတကူတော်တော်ထောက်ခါတယ်အင်္ဂလန်နိုင်ငံမှာအဖွဲ့အစည်းအကြီးကြီးရှိတယ်အတကမစ်ရှင် Aviation Fellowship လို့ခေါ်တယ်အဲ့ဒီဖွဲ့စည်းနဲ့ကျွန်တော်ချင်းဆက်လာပြီးတော့အခုဆိုဖျားကျေးဥတော်ကြောင့်လိုင်လီပြည်မြို့မှာ ကျွန်တော်မွေးတဲ့ရွာမှာကျွန်တော်မွေးနေ့တော်မတိတဲ့ရွာမှာကျွန်တော်ကလီဆေးစောက်ဖို့ဖခင်ကလုပ်ပေးနိုင်ရဲ့အခုကအဲလီဆေးကနှစ်ထောင်နှစ်ဆယ်မှာကျွန်တော်ပြီးသွားဖို့ဒီနှစ်ပေါ်ဒီနှစ်မေလမှာပြီးသွားဖို့ကျွန်တော်ကြိုးစားနေတယ်အဲ့ဒါမှာပြီးသွားရတော့ဆရာဒေဗလာကိုကျွန်တော်တို့ခေါ်မလို့လဲအဲ့ဒါမှာတရားဟောဖို့တောင်းပေါ်မှာတရားဟောဖို့ The Kikir Doga, Chenoro, Eugene, Eddie, Cimetic, Kachinga, and Kachinga, Gopai, Sarmo on the Mount is with a seed. The Kikir Doga, Amera, Topo, Mamet, Ya Hora, Gutuyare. So, no, Chenot, Tinet, the Kikiro, Topo, Tapi, Melo, Chenot, Tinet, no. Topo, Mabet, Nadigo, Nongan, Gonda, Pomonga, Chego, Nat, Hosao, Topo, Mabet, Lutuara, no. So, the Kikir Doga, Topo, Tapi, Sura, Emma, Tauta, Sigi. တော့ဆရာဒေးဗီလာကတော့ပေါ်မလာရတော့မဖြစ်တော့ဘူးတော့ပေါ်ကိုလာအောင်မှာတကယ်ခစ်တော်လို့ပေါ့နော်ပြီးတော့တကယ်ခစ်တော်ကအမေရာတော့ကိုတဲ့တယ်ဘယ်တော့မှအောက်ကိုမစစ်ဘူးအဲ့ဒါတော့ဒေချာတယ်ပြီးတော့တခုကကျွန်တော်ထင်တာကအာဗရာဟမ်လဲတော့ပေါ်တာဖြစ်မယ်လို့ထင်တယ်အဲ့တော့အာဗရာဟမ်ကအမေရာဖျားတကင်းနဲ့စာချိုးချိုးယူလေတော့ပေါ်မှာမဲ့စာချိုးချိုးတာ
ကျွန်တော်မြန်မာနိုင်ငံရဲ့ပြည်လူစာချုပ်ကမေပြမှာချုပ်မိလို့လားမသိဘူးအခုတည်းကမြန်မာနိုင်ငံမငေးချနိုင်တာအဲ့ဒါစာချုပ်ချုပ်တဲ့နေရာမှားသွားလို့တောင်ပေါ်မှာမချုပ်လို့ဆိုတော့အဲ့တခုအာဗရာဟမ်လဲတောင်ပေါ်တားဖြစ်မယ်လို့ထင်တယ်ပြီးတော့ကျွန်တော်တို့အခုမိုးဆက်ပေါ့နော်တီချာဆာမှာတကယ့်ကြီးတဲ့ပုဂ္ဂိုလ်ပေါ့မိုးဆက်ဆိုလေဒီ10 commandment နော်ပညာတော်ဆက်ပါကိုတောင်ပေါ်မှာယူတာနော်မေပြမယူဆိုတော့တောင်ပေါ်ကထူးဆားချက်ရှိတယ်ပြီးတော့နောအာတီဘောနောအာတီဘောကကျွန်တော်စေတကတဲတဲ့နိုင်ငံအမေနီးယားနိုင်ငံမှာပဲအာရာရတ်မောင်တိတ်ဆိုတာရှိတယ်အဲ့အာရာရတ်မောင်တိတ်မှာပဲနောအာတီဘောကစစ်တဲ့အခုတည်းကကျွန်တော်နေတိုင်းသွားပြီးတော့ကျွန်တော်သွားကြည့်လေးရှိတယ်ဆိုတော့နောအားလဲတောင်ပေါ်သားပဲတောင်ပေါ်မှာပဲဆစ်လာတာသူကဆိုတော့မောဆစ်လဲတောင်ပေါ်သားပြီးတော့เนาะကျွန်တော်တို့ဒီအာဗရာဟမ်လဲတောင်ပေါ်သားတခိခိတော်အပါဝေးဆိုတော့ကျွန်တော်ဒီတောင်ပေါ်မှာလေဆိပ်ဆောက်တော့တော်တော်အထူးဆန်းတယ်အဲ့ဒီမှာတောင်သုံးတောင်ဖြူရမှာเนาะမလွယ်ဘူးဒါပေမဲ့ကြားစာမှာပါတွေ့တယ်ဆိုတော့ယူချီချီရှိတောင်ဆွေးလို့ရတယ်ဆိုတာပါတယ်ကျွန်တော်ကပါစတာမဟုတ်တော့အဲ့ဒါဘယ်ချပိုက်မှလဲကျွန်တော်မသိဘူးဒါပေမဲ့ကုနီကွာရှာချပါတာတော့เนาะလူလေးလေးပဲဒါပေမဲ့ဘယ်ပိုက်မှလဲမသိဘူးဒါပေမဲ့ယူချီချီတောင်ကိုဆွေးလို့ရတယ်ဆိုတာပါတယ်ဆိုတော့ကျွန်တော်တို့တော့ရွာလေးမှာတောင်သူတောင်ကိုဆွေးနေလို့ဆိုတာရန်ကူမြို့ကမဆွေးနိုင်တဲ့တောင်ကိုဟိုချီတောင်မှာရွာကဆွေးနေတယ်ဆိုတာဟာလဲတကယ်တော့เนาะအောက်ဖွေရပဲဘုရားတကယ်အောက်ဖွေရပဲဆိုတော့ဒါမကားဘူးလေလိပလီစိတ်ပြီးသွားရည်လေတိတိမလဲလို့ဖို့ကျွန်တော်ကစစ်စစ်နေတယ်တိတိမဟာခာစူတောင်းနေတာပေါ့နော်ပြီးတော့ကျွန်တော်ပလဲဝပြီးတော့ကပ်ပလက်မိသားဆိုတော့အဲ့ဒီပြီးသွားရည်ကျွန်တော်ကလေစိတ်ကိုခုနှစ်ခုလောက်လို့ဖို့နောက်ထပ်တောင်30လောက်ဖြူဖို့ဆွေးဖို့ကျွန်တော်ကအခုစူတောင်းနေတယ်ဆိုတော့အဲ့ဒါဒီပြီးသွားရင်နောက်ဆုံးဖြစ်နေချစ်ပြနေဟာပထမဆုံးဖြစ်လာမယ်လို့ယူခြင်းတယ်เนาะဒါကဘုရားချုပ်တော်ချောပေါ့ဘုရောအဲ့ဒါမှာကျွန်တော်အခုဆိုရင်အဲ့ဒါပြီးသွားရတော့မြန်မာနိုင်ငံတခုလို့လဲအောင်းပေါ်ရဘုရားကိုမှီပြီးတော့လဲချီပင်းနေရနေပြီးတော့ကျွန်တော်ကချီပင်းနေရှားပင်းနေကီပင်းနေမူပင်းနေရခိုင်ပင်းနေเนาะကျွန်တော်မြန်မာနိုင်ငံတခုလို့ကိုဒါတွေဟာပြန်နှားသွားလိမ့်မယ်လို့ကျွန်တော်တရားမှတရားယူခြင်းတယ်ဖြစ်လဲဖြစ်လာမှာပဲเนาะတိုးတဲမှုဆိုတာဟာတော့ဒါဘုရားလက်ထက်မှာရှိတယ်ဘရောခုကကျွန်တော်ဒီကဘာပါကဥက္ကဋ္ဌလဲကျွန်တော်ရဲ့မိတ်ဆွေကြီးဖြစ်လာတယ်အာအောင်ဖရာကောင်းတာကလည်းဒီကဘာပါဥက္ကဋ္ဌကအမေနီးယားလူမျိုးဖြစ်နေတယ်လေကျွန်တော်အမေနီးယားမှာဖရာက16နှစ်အလွယ်မှာပုတ်ထားတာကအချင်းနေမဟုတ်ဘူးဖရာအစီစီကြောက်ကျွန်တော်အမေနီးယားကိုရောက်သွားတာဖြစ်နေအင်္ဂလန်နိုင်ငံရောက်သွားတာဟာလဲကျွန်တော်ဘီဂျီနဲ့တွေ့ဖို့ပဲရောက်သွားတာပါတယ်နော်တွေ့တော့ဥက္ကဋ္ဌနဲ့တွေ့ဖို့ဘရောအခုကဘာပါကနေပြီတော့ကလေးမျိုးနဲ့ဟာခကြလာဖောက်ဖို့ကိုသူတို့ကအမေရိကန်ဒေါ်လာနဲ့ဆိုတော့62တတ်သူတို့ကတော့ထိုးပေးထားတယ်ဒါရီအလို့ဟာလည်းတကယ်တော့ဖျားအောက်ဖျားဖျားလို့ပေးတာပေါ့ဆိုတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်ကဒီနောက်ဆုံးအနေနဲ့ကျွန်တော်ပြောလိုတာကတော့အခုကျွန်တော်တို့မျက်နှာตาပေးနေတဲ့ဖျားဟာအသက်ရှင်တော့ဖျားဖြစ်တယ်တော့မြန်မာနိုင်ငံတခုလို့ကိုချင်းတဲ့ဖျားဖြစ်တယ်မြန်မာနိုင်ငံတခုလို့ကိုကောင်းချီးပေးခြင်းနဲ့ဖျားဖြစ်နေအဲ့ဒါကောင်းချီးဟာတော့ကျွန်တော်ထင်တာကတော့အဲ့ဒီကောင်းချီးလေရီတခွန်လော်ပီတာရီတခွန်လို့ပေါ့အဲ့လိုတားမင်းလို့မရတဲ့ကောင်းချီးလို့ကျွန်တော်မိထားတယ်ဒါကျွန်တော်မြန်မာနိုင်ငံတခုလို့မှရှိတဲ့ကျွန်တော်ယူကြည်သူတွေကဒီထက်မကဖျားကိုဆက်ကားဖို့လိုတယ်ဒီထက်မကဖျားကိုယူကြည်ဖို့လိုတယ်ဒီထက်မကကျွန်တော်ရှိလို့ဖို့လိုတယ်ဘို့တော့ကျွန်တော်လည်းထင်တယ်ဆရာဒေဗီလာနဲ့ကျွန်တော်တို့နဲ့အတူပေါင်းပြီးတော့တွားနိုင်တဲ့နေရာတိုင်းမှာပြည်နယ်တစ်ခုပြီးတစ်ခုတွားမယ်တိုင်းတစ်ခုပြီးတစ်ခုတွားပြီးတော့အဲ့လိုနဲ့ကျွန်တော်ဖရားရဲ့နှုတ်ကပါတော်ဖရားရဲ့ကျူးကျူးတော်ကိုဝေမျှပြီးတော့နောက်ဆုံးကျတော့မြန်မာပြည်ကြီးဟာမြန်မာနိုင်ငံတနိုင်ငံအတွက်မဟုတ်ဘူးမြန်မာပြည်ကြီးဟာအာရှတိုက်တစ်ခုလို့အတွက်ကောက်ချစ်ဖြစ်လာမယ်လို့ကျွန်တော်ယူခြင်းတယ်တရားမှာတရားဖြစ်လဲဖြစ်လာမှာပဲကျွန်တော်တို့စင်ကာပူကိုတွားတယ်ကျွန်တော်အမေရိကန်တွားတယ်အင်္ဂလန်နိုင်ငံတွားတယ်ဥရောပတိုင်းတွားတယ်ဩစတြေးလျတွားတယ်ဒီတွားတဲ့နေရာတိုင်းမှာကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်ဒီနိုင်ငံကလူကြီးတွေပေါ့သူတို့အကုန်လုံးပြောတယ်မြန်မာနိုင်ငံဆိုတာဟာတဲ့နှစ်ပေါင်း90မှာအာရှတိုင်းရဲ့ထမီးအုပ်ဖြစ်နေတဲ့ဆိုတော့အဲ့ဒီအာရှတိုင်းရဲ့ထမီးအုပ်ဖြစ်တဲ့နိုင်ငံဟာတနေ့ကျတော့ဖျားက
อาชาไตตามกาไปเนี่ยตะกะบาลุด้วยทะมีอูพี่พ่อพญาก็เมียนมาနိုင်ငံကိုကောက်ချီပေးပိတာဖြစ်နေတဲ့ဆိုတော့ကျွန်တော်အနေနဲ့လဲဘယ်လိုပြောမလဲမျိုးလိချက်မမေရဘူးကျွန်တော်အရာခတ်တဲ့ကိုလုံးနိုင်တဲ့ဖျားရှိတယ်အရာခတ်တဲ့ကိုလုံးနိုင်တဲ့တခိခတ်တော့အဖြစ်အကုန်လို့ဟာဖြစ်လာမယ်လို့ကျွန်တော်တရားမှတရားယူကြည့်နေကျွန်တော်မွေးနေတော့မတီးတဲ့လူတယောက်ကအပီပီဆိုင်ရာမှာတီးသွားတဲ့ဆရာဝန်ဖြစ်လာနိုင်ရင်နော်တခြားဟာတွေကတော့မဖြစ်လာနိုင်เสียအကြောင်းမရှိဘူးအကုန်လို့ဖြစ်နိုင်တယ်ဆိုတာကျွန်တော်တက်တယ်ခါလိုက်တာပါနော်ပြီးတော့ကျွန်တော်တာမကားဖို့ကျွန်တော်အောက်မှာရှိတဲ့တောကလူတွေကို10ယောက်ကိုကျွန်တော်တို့ဆရာဝန်တက်ခိုင်းဖို့နိုင်ငံတကာမှာသူတို့လည်းဆရာဝန်ပြီးသွားပြီစစ်တပ်ကပြီးသွားပြီနော်ဆိုတော့ဒါတွေအားလို့ပြီးတော့ engineer 9ယောက်လည်းပါတယ်ပြီးတော့ကျွန်တော်နိုင်ငံချပညာတော်တီကိုကျွန်တော်တို့အယောက်100လောက်လွှတ်လိုက်ပြီသူတို့ကလည်းစိတ်တက်ကတူတို့အင်ဂျင်နီယာတို့တဲပြီးတော့သူတို့ကပြလာနေပြီတယောက်ပြီးတယောက်အတားတကူကြီးကြီးအဖြစ်ဘုရားသခင်ဟာမြန်မာနိုင်ငံတစ်ခုလုံးမှာထီထီရှားရှားလှုပ်ရှားနေတယ်ဆိုတာကိုကျွန်တော်မြင်တယ်ဆိုတော့ကျွန်တော်သင်္သာဒေတာဆီယန်နေဗီလာကမြန်မာနိုင်ငံအတွက်ဘုရားကတုကိုတို့ပြုထားတယ်နော်အမေရိကန်နိုင်ငံတို့မှာဘီလီဂရာဟမ်ကိုအတုချေတုနိုင်မှာဘုရားကသူတို့နိုင်ငံအတွက်အတိုးပြုထားသလိုရန်ဒေဗီလာတို့ဟာလည်းကျွန်တော်မြန်မာနိုင်ငံအတွက်တာမကားပဲနဲ့တကဘာလုံးမှာရှိတဲ့ကျွန်တော်လူတွေအတွက်ဘုရားကအတိုးပြုနေတယ်ဆိုတော့ဒါတွေအလုပ်ဟာကြည့်မယ်ဆိုရင်ဘုရားတခင်ကကျွန်တော်အားလုံးကိုကောင်းချီးပေးဖို့ပြင်ဆင်နေတယ်ဆိုတော့ကိုကျွန်တော်တရားမှတရားယူကြည့်လို့တက်တက်ခါပါတယ်အားလုံးကျေးဇူးတင်တယ်အယောက်စီတိုက်ကိုဘုရားတခင်ကောင်းချီးပေးပါ